အားလုံးပဲမင်္ဂလာပါဗျကျွန်တော် YouTube channel လေးပြန်လည်ကြိုဆိုလိုက်ပါတယ် Okay ကျွန်တော်တို့ဒီမှာ subscriber များသူမျိုးကျွန်တော်တို့တွေ subscriber ရောက်1000လဲပြည့်ခဲ့ပြီပြီးကျွန်တော်ကြည့်ရှုချိန်နိုင်ပေါင်းလဲ4000ပြည့်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ monetization ကျွန်တော်စရှောက်ကြရအောင်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်ရဲ့ channel လေးကိုယုံကြည်ကြည့်ရှုပေးပြီးတော့အခုလိုကျွန်တော် subscriber တွေတိုးလာအောင်ကြည့်ရှုချိန်နိုင်ပေါင်းတွေရှိပြီးတဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ရဲ့မိတ်ဆွေများအားလုံးကျွန်တော်ကျေးဇူးများတင်ပါတယ်ဗျအဲ့တော့ကျွန်တော်တို့ monetization ကျွန်တော်စရှောက်လိုက်ကြရအောင်အဲ့တော့ကျွန်တော်ဒီမှာပြထားသလိုမျိုး monetization tag လေးရှိတယ်အားလေးကိုနှိပ်မယ်ပြီးရင်ဒီမှာကျွန်တော်တို့အချက်၄ချက်လုံးပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ apply လေးပေါ်နေပါတော့ကျွန်တော်တို့ YouTube မှာကျွန်တော်တို့ပတ်စံရဖို့အတွက်ဆိုရင် subscriber ရောက်1000လိုရမယ်ပြီးရင်ကျွန်တော်တို့ကြည့်ရှုချိန် publish watch hour 4000ရှိရမယ်ပေါ့နော်ပြီးရင် two step verification ဆိုတာကျွန်တော်တို့ဖုန်းနဲ့ mobile phone နဲ့ကျွန်တော်တို့ချိန်ထားတာပေါ့နော်two step verification ဖြစ်ကြမယ်ပြီးတော့active community guidelines ဆိုတော့ကျွန်တော် user သတ်မှတ်ထားတဲ့ policy ပေါ့နော်အဲ့ဒါတွေနဲ့ကျွန်တော်တို့ညှိလားမညှိလားဆိုတော့သူတို့သုံးသပ်တယ်ပေါ့ပြီးကျွန်တော်တို့ဒီမှာအမှန်ချက်လေးတွေကျွန်တော်၄ခုလုံးပြပြတဲ့အတွက်ကြောင့်ကျွန်တော်တို့ရှောက်မယ် apply now မင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်8နှစ်တန်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား live casino slot game နဲ့အခြား game ပေါင်းများစွာကိုစောင့်စားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, WePay, Ban နဲ့ cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ Trust Wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခက်တာဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာโอเคဗျာအဲ့ဒါဆိုရင်မိတ်ဆွေများကိုဒီအဆင့်ကိုခေါ်ရလိမ့်မယ်ကျွန်တော်တို့ channel monetization step 1 not started ပြရတယ်ပေါ့နော်ကျွန်တော်အဆင့်3ဆင့်ရှိတယ် step 1 ပြီးရင် step 2 step 3ရပေါ့နော်အမှားမှာဒါလေးကိုကျွန်တော်တို့ step 1ရင်စဖြည့်ကြည့်မယ် review partner program things ပေါ့နော် okay start ဒါတော့ကျွန်တော်တို့လိုအပ်မယ့်အချက်လက်လေးကျွန်တော်တို့ပြပြပြီးတော့ပြီးရင်ကျွန်တော်တို့တွေကအားလုံး program terms ကိုကျွန်တော် accept လုပ်တယ်ဆိုပြီးပြမယ်ပြီးရင် acceptance ဆိုရင်သိမကြောက်ကျွန်တော်ခဏလောက်ဆောက်ဖို့တဲ့အချိန်မှာဒန်းလေးလည်းပြသွားပြီဗျเนาะအဲ့တော့ကျွန်တော် step 2ဒါကြတော့ Google Adsense account ကိုကျွန်တော်တို့ sign in လုပ်ခိုင်းတာ start okay တော့သူမေးရဗျ do you have an existing Google Adsense account ပေါ့เนาะ Adsense account မြန်မာရှိသေးလားရှိလားမရှိလားမေးတာပေါ့เนาะအဲ့တော့မျက်စိများတကယ်လို့မဖွင့်ရသေးဘူးဆိုလဲကျွန်တော်တို့ no ပေါ့เนาะ I don't have an existing account လို့ရေးလိုက်ကျွန်တော်တို့မှာတော့ရှိပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော် yes I have an ကျွန်တော်ရေးလိုက်မယ်ရေးဖို့ဆိုရင်ကျွန်တော် continue သွားလိုက်မယ် okay ဗျဒါဆိုရင်ကျွန်တော်တို့ဝင်တဲ့ Google Adsense account တွေပေါ့နော်ဒီမှာကျွန်တော် country of Singapore နဲ့ကျွန်တော်လိပ်စာအပြည့်စုံပေါ့နော်အဲ့ဒါလာပြပေးရတယ် okay အဲ့တော့ကျွန်တော်အောက်လေးနင်းသွားလိုက်မယ်ဗျသွားပြီးွားပြီဆိုတော့ねကိုယ့်ရဲ့ YouTube link ကိုကျွန်တော်တို့သူထိပ်သွားပြီဒါမှန်ကန်ကြောင်းဆိုတော့သူပြတာပေါ့နော် okay အဲ့တော့ပြီးတော့ကျွန်တော် asset association ကျွန်တော်နှိပ်လိုက်မယ် customer information မှာ account type ကို individual ပဲကျွန်တော်တို့ထားပြီးတော့ name and address ရွေးနေရာကိုကိုယ့်ရဲ့အတိမိတ်ဆွေရှိတဲ့နိုင်ငံကိုထည့်ရမှာဖြစ်ပါတယ်လိပ်စာမှန်ကျွန်တော်ပြန်စစ်ပြီးွားပြီဆိုတာနဲ့ကျွန်တော် submit လေးကိုကျွန်တော်နှိပ်လိုက်ပါအခုလိုကျွန်တော် redirecting you to YouTube ဆိုပြီးတော့ YouTube ပြန်သွားခိုင်းနေပြီဆိုရင်တော့ကျွန်တော် Google Adsense account ဖွင့်လို့ပြီးပါပြီအဲ့ဒါဆိုရင် channel monetization နဲ့ကိုပြင်ရောက်တော့မှာဖြစ်ပါတယ်အခုလိုကျွန်တော်တို့ step 1 or step 2ရောဒန်းဖြစ်သွားပြီဆိုတော့ねအောက်ဆုံးတစ်ဆင့်ဖြစ်တဲ့ step 3ကကျွန်တော်တို့ဘာမှလုပ်စရာမလိုဘဲနဲ့ in progress ဖြစ်နေပါလိမ့်မယ်အဲအတွင်းမှာ YouTube ကကျွန်တော်တို့ channel ကို review စတင်လုပ်ဆောင်နေပါပြီဒီအချိန်ကတော့ကျွန်တော်တို့ YouTuber တွေအတွက်ပေါ့ monetization ရမှာလားမရဘူးလားဆိုတာကျွန်တော်ရင်ခုန်ရမယ့်အချိန်ပေါ့နော်ကျွန်တော်ရဲ့ YouTube channel ကို30ရက်9လ2022မှာ YouTube က review စတင်လုပ်ခဲ့တယ်ပေါ့နော်ပြီးဒါပေမဲ့ကျွန်တော်တို့2ရက်နေ့8လပိုင်း2022နေ့လေကျွန်တော်17နာရီကျော်မှာတော့ YouTube ကကျွန်တော်ရဲ့ channel က monetization အောင်မြင်ကြောင်း email ပို့လာပါတယ်ဒါကြောင့်ကျွန်တော်ရဲ့ channel ကို YouTube က review လုပ်ခဲ့တာ2ရက်ကျော်လောက်ပဲကြာပါတယ်အခုလို monetization အောင်သွားလို့ channel လေးကိုကျွန်တော်ပြန်သွားကြည့်တဲ့အချိန်မှာအခုလို box လေးနဲ့ကျွန်တော်တို့ရဲ့ channel ရဲ့ video တွေကို monetize ဆိုတဲ့ကလုတ်လေးဖွင့်ပေးဖို့ကျွန်တော်တို့လာပြောပါတယ်အဲအချိန်ကျရင်ကျွန်တော်တို့က guest status လေးကိုနှိပ်လိုက်ရင်အခုလို monetize your video ဆိုပြီးတော့လာပေါ်နေပါတယ်အဲအချိန်ကျရင်ကျွန်တော်တို့က turn on ads လေးကိုကျွန်တော်တို့နှိပ်လိုက်ပါကြော်ညာလေး
ကျွန်တော်ဗီဒီယိုလေးဖွင့်အောင်ပေါ့နော်အဲ့ချိန်ကျရင်ကျွန်တော်တက်ရော add ဆိုပြီးတော့ကြော်ညာမျိုးစားတွေကိုလာပြပေးရပေါ့နော်အဲ့ချိန်မှာမိတ်ဆွေများကကိုလိုချင်တဲ့ကြော်ညာမျိုးစားတွေကိုအမှန်ချစ်လိုက်ပါအားလုံးကိုအမှန်ချစ်လေးချစ်နိုင်ပါတယ်ချစ်ပြီးွားရဆိုတော့ねကျွန်တော်တို့ niche လေးကိုတွားလိုက်ပါโอเคတွားလိုက်ပြီဆိုတော့ねကျွန်တော်တို့ model လုပ်ချင်တဲ့ဗီဒီယိုမျိုးစားတွေကိုလာမေးပါတယ်ကျွန်တော်တို့ all of my existing video တွေလားကျွန်တော်တို့ရေးရတဲ့ video တွေပါလားဆိုတာမေးပါတယ်အချိန်ကျရင်ကျွန်တော်တို့က all of my existing video ကိုရေးပြီးတော့ monetize all ကိုကျွန်တော်တို့နှိပ်လိုက်ပါဒါဆိုရင် minute အနည်းငယ်လောက်ကြာပြီးတဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ content တွေမှာကျွန်တော်တို့ monetization ဆိုတဲ့ option လေးဝင်လာပါပြီ okay အဲ့ဒီအောက်လေးမှာလည်းကျွန်တော်တို့ဒေါ်လာဆိုင်လေးတွေအကုန်လုံးက off လေးဆိုပြီးပြနေပါလိမ့်မယ်ဒါကြောင့် on ဆိုပြီးတော့ဖွင့်ပေးလိုက်ပါဗီဒီယိုတိုင်းကိုကျွန်တော် on ဖြစ်နေအောင်ဖွင့်ပေးဖို့လိုအပ်ပါတယ်ဒါဆို off ဖြစ်နေတဲ့ဗီဒီယိုလေးတွေကတော့ပတ်စံရမှာမဟုတ်ပါဘူးအခုလိုကျွန်တော်တို့ YouTube ကရတဲ့ပတ်စံတွေကိုကျွန်တော်တို့လာစဉ်ကျွန်တော်တို့ Google Ads ထဲမှာဝင်နေပါပါသို့ပေမဲ့မိတ်ဆွေများကကိုယ့်ရဲ့ monetization ကို on မျိုးရဆိုတာနဲ့ YouTube Analytics မှာကျွန်တော်တို့နေ့စဉ်ရတဲ့ဝင်ငွေကိုလာကြည့်လို့ရပါတယ် Analytics မှာကျွန်တော်တို့ channel က data တွေကိုပြတာကျွန်တော်2ရက်နောက်ကျတတ်ပါတယ်ဒါကြောင့်အခုလိုဒေါ်လာဆိုင်မပေါ်သေးပါဘူးမိတ်ဆွေများအနေနဲ့ကိုယ့်ရဲ့ channel ကခုတက်ပို့ပြီးတော့ view များများပို့ရရင်ပတ်စံများများဝင်နိုင်မှာဖြစ်ပါတယ်ဒါက online game တွေကနေကျွန်တော်တို့တွေအလွယ်တကူမရနိုင်တဲ့ပမာဏဖြစ်တာကြောင့်ဝင်ငွေရှာတဲ့မိတ်ဆွေတွေကတော့ YouTube ကတော့ပတ်စံတကယ်ရအောင်စွမ်းဆောင်ပေးနိုင်တဲ့ social media တစ်ခုဖြစ်ပါတယ်ဒါကြောင့် YouTube ကနေပတ်စံဆက်ရှာဖို့အခက်အခဲတစုံတရာနဲ့သိကျင်တဲ့အကြောင်းအရာတွေများရှိခဲ့ရင်လည်းကျွန်တော်ရဲ့ video လေး comment မှာဝင်ရောက်မေးမြန်းသွားနိုင်မှာကြောင်းပြောကြရင်လည်းပဲမိတ်ဆွေများအားလုံးကိုနှုတ်ဆက်လိုက်ပါတယ်နော်